ဟုတ်တယ်ကိုကြီးအမ30ရက်နဲ့31ရက်ဒီမှာအဲ့ဒီသူတို့အဝိုင်းတွဲတို့အဝိုင်းအိတ်တို့နဲ့ပေါ့အဲ့ဒီမှာဒီမြန်မျိုးပေါ်နဲ့ကန်ဒီပြူရွာတဲကွာပြူရွာတွေကိုဒီရိတ်ခါနဲ့ရိတ်ခါခဲနေပါလေချပြပါလေဗျတဲကွာကတော့ကျွန်တော်တို့ဒီတော်လိုင်းရေးဖွဲ့တွေအထုပ်တွေပါလေ14 5ရောက်လိုက်တာပေါ့ဒီကန်ဒီဘက်ကတော့သူတို့ချတဲ့ရွာလဲခြေတော့ကျွန်တော်ပဝန်းကျင်ဘုံကြတော့ဟိုမရလိုက်ပါဘူးနောက်ဒီသမုန်နဘတ်တို့ဘာလို့တော့ဒီခုထိမရှိပါဘူးကိုထိတွေ့မှုမရှိဘူးကျွန်တော်တို့အဲ့လိုရော့ကက်နဲ့ပစ်တာတို့ဒရော့ဘုံးတိုက်ချတာတွေရှိတာဘူးဒီကောင်လေးဒီကောင်လေးလည်းလှုပ်လှုပ်ရှားရှားကိုမလို့ရဲပါဘူးဗျအဲ့မှာသူတို့ဟိုငိမ့်စိန်ကမှကြွားရဲကြတဲ့ထုတ်ပြီးတော့ပြေးလွာယူနေရတာပေါ့မင်္ဂလာပါရှင်တက်မတော်သားများအနေနဲ့အာနာသိန်းစစ်တပ်ထံမှတာဝန်ထမ်းဆောင်လို့တော့ပဲပြည်သူရင်ခွင်ကိုခိုးလုံလို့ပါကကျမတို့ရဲ့မမေ့ရင်ခွင် Mother Embrace Foundation ကနေជួយဆိုပါတယ်ရှင်ကျမတို့ဖွဲ့အနေနဲ့ပြည်သူဘက်ကိုခိုးလုံလာတဲ့တက်မတော်သားတိုင်းကိုအနေအဆုံအသက်ရှင်သန်ခွင့်အတွက်အာမခံချက်ပေးပါတယ်ရှင်သိစိတ်ဆက်သွယ်လို့ပါက Facebook စာမျက်နှာဖြစ်တဲ့ Mother Embrace Foundation နဲ့ Viber နံပါတ်ဖြစ်တဲ့ +669 450 27707 နဲ့signal number တွေဖြစ်တဲ့ +669 450 27707 နဲ့ +669 468 93 5700ကိုဆက်သွင်းနိုင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။အလုတ်သမားခွင့်ရေးချိုးပေါက်ခံရမှုများရှိပါကဆက်သွယ်ပေးပို့နိုင်ပါသည်။